ကျောင်းရှိပဲတွင်တိုးတဲ့စကားတီးပြောဖို့လိုအဲ့ကျမရဲ့သိခါရေးကြည့်တဲ့ရှင်မလို့လူပါလေဒီလိုရှုံးလားရှုံးရမှာပဲဘာကြောင့်လဲမမေးပါနဲ့မေးတော့တိတ်လာလို့နေတယ်ငါမချစ်ဘူးလားစတယ်တယ်ကွာကျမဆိုတဲ့ဥစ္စာတွေကကျွန်တော်ကအမနေထိုင်တွဲရနှစ်ရက်လောက်တွဲရ ကဲဒိတ်နာကစမင်းပါရှေမွေးအတုံးနာကစုံမင်းကျမပြည့်တဲ့လူတွေနေအောင်လို့သူလည်းကျမပြည့်ဘူးအခုဆိုလာပို့ပြီရေးပြီးပြီလားတီးပြီလားကျွန်တော်ပြန်လှုပ်ပေးတာကျမပြည့်တဲ့တွေကိုကျွန်တော်လည်းကျမပြည့်တဲ့လူဆိုတော့အဲ့မယ်သူတို့ကအဲ့မယ်အတုံးရောက်စုအဲ့တို့မင်းကလေးလိုမမြင်ဘူးကျွန်တော်တို့ကချင်းနေတာတော့မောင်ပေးကြီးကဆောကြီးကပြောပြီးတာတယောက်မဆောင်တက်ဘူးလို့ပြောပြီးကြဗားကြီးလွဲလာအောင်လည်းမသိ
သချင်းကစပြီးတဲတာတော့ကျွန်တော်တို့ရဲ့ကိုရန်ကြီးပေါ့မအားတဲ့ဆရာကြီးသူရင်စတဲပြီးကျွန်တော်တို့ကလှုပ်ပေးလိုက်တာရေးအတိအကုန်လုံးကကျွန်တော်တို့ရောလှုပ်တယ်ပြီးတော့ရက်ကြတော့ကိုရန်သူ့အဆူရေးတယ်အမ်ပြီးတော့ရွရွကိုဝင်ကြီးတောင်းတယ်ဒါရွရွလှုပ်ပေးပါဘာလဲနော်ပရမတ်တော့ဆိုဖို့တခြား artist ကိုရှာသေးရဲ့ဒါပေမဲ့မကြိုက်ဘူးဘာလို့ကြတော့ဘယ်လိုပြောမလို့ဒီ frame ကိုတဲတိုင်းကကျွန်တော်တို့ဆိုတဲ့ဟိုးလောင်းလောင်းကိုတဲ့ကျွန်တော်တို့ကအဲ့အံရောမှာဆိုတာလေကွာကျွန်တော်တို့ဆိုတဲ့ dance နဲ့ကျွန်တော်တို့တီးတဲ့ပုံစံမျိုးကြတာကျွန်တော်တို့ပုံစံမျိုးတွေ bounce ဖြစ်တာအဲ့လိုမျိုးဆိုတော့ဒါမှကိုရန်နဲ့ရှာပေးတယ်ကျွန်တော်တို့တယောက်လို့ရှာပေးပါကိုရန်ဒါမှမဟုတ် pocket မကြိုက်ဘူးဘယ်ပြောမလဲပါကျွန်တော်ရေးတဲ့ဟာကိုကောင်းကောင်းစုံနိုင်လို့ဆိုရင်ရွေးရဲစုံနိုင်တယ်အဲ့တော့သူ့နောက်ဆုံးတော့ကွက်ပေးတယ်ရွေးရဲလှုပ်ပါအောင်ရွေးရဲစုံလိုက်တော့ပြီးတော့လှုပ်ပေးလိုက်တယ်မနေအောင်သူ့အားဝင်လေနဲ့တခါနဲ့တချင်းကိုတွဲပြတ်သွားကျော်လေးရတယ်ဗျာ။ခေါင်းစဉ်ကတော့တိုက်တဲ့တော့ဒီပေါ့။စပေးတာစဉ်းစားကြည့်ဗျာ။ချမ။ချမတယ်။ကျွန်တော်ဘယ်လိုရေးမလဲအဲ့ဒါကို။ဒီအဲ့လိုတချို့ရေးရှိရတယ်ဗျာ။စကားပြောရင်ချမလေချမလေခက်ချစ်ချစ်လေ။အဲ့လိုမိန်ကလေးတွေ့ရမှာတင်းစုစဉ်းစားမိတယ်။ဟုတ်ကဲ့။ကိုကလည်းမချစ်တတ်ဘူး။ဒါပေမဲ့ဒီထဲမှာတော့ပြတ်သက်ခြေထားပါတယ်သူတို့နှစ်ယောက်လုံးအရင်ကတည်းကဘေးကြီးကလည်းအရေးကောင်းတယ်လေအဲအရေးကောင်းတယ်ဆိုတော့မမလှည့်ကြည့်ကြမလို့ကိုယ့်ပိုက်ကတော့လုံးဝဟိုသူရေးတဲ့ဟာသူကိုယ်တိုင်ခံစားပြီးမှရေးသလားလို့တော့အော်နွဲ့အောင်နေတာလေအဲ့လိုကျမဆိုပြီးတော့ဝင်ရေးလို့အဲ့လိုအဲ့တော့ခံစားချက်လေးလည်းကောင်းတယ်ဒါကဟိုဟိုတကယ်ဟိုဘာလို့ပြောရမလဲချစ်သူတွေရဲ့တချင်းမဟုတ်ဘဲနဲ့သိရမလားကောင်မလေးတယောက်လိုက်ပြီးပိုးပန်းပြီးတော့မှအဲ့လိုကောင်မလေးကပြန်ခြေတဲ့ပုံစံမျိုးဆိုတော့ဒီ February 14ရက်နေ့မှာခြေမဲ့ကောင်မလေးရှိလို့ချင်းဒီတချင်းကတော့ live person ဖြစ်မှာပါလို့ Make that lay na ga sa men ba ye mwe a thong na ga sou men ba mouk chai ta ta ti nga ti nga ji men ga nga i ka ba ji khat chin chin ni ta ta men ga pa win chin ma sia ji ဟုတ်ဆိုတော့ပိုင်းကတော့အဆင်ပြေပါတယ်အကုန်လုံးကဘာကျွန်တော်လည်းတီးတဲ့ပိုင်းကကျွန်တော်အကောင်းဆုံးပြေတော့လို့ပြီးတော့ရေးတဲ့ပိုင်းကလည်းအကောင်းဆုံးပြေလို့ရတယ်။ဒါပေမဲ့အဲ့ရေးတဲ့အချိန်မှာကျွန်တော်တိုင်ပတ်တာ။စတဲတဲ့ကွာကျမဆိုတဲ့ဥစ္စာလေးကကျွန်တော်ကအမနေထိုင်နှွဲ့ရနှစ်ရက်လောက်နှွဲ့ရ။ဘယ်လိုမျိုးစဉ်းစားရမလဲသိပါ။မိန်းကလေးနေရာဝင်ပြီးတော့ရေးရမှာဆိုတဲ့ခါကျတော့စကားကြည့်ပြောဖို့လိုအပ်တယ်ကျမရဲ့သိခါရေးကြည့်တယ်ရှင်မလို့လို့ပါလေ။ You lay you ya be queen ဘာကြောင့်လဲမေးပါနဲ့မင်းကတိတ်ရပါတယ်ကျွန်တော်ဘယ်လိုဆိုကျွန်တော်စဉ်းစားနေတခုပဲကျွန်တော်နဲ့ပတ်သက်တဲ့အလိုမျိုးတငယ်ချင်းပေါ့တငယ်ချင်းမိအမျိုးသမီးလေးပေါ့မိန်းကလေးလေးရှိတယ်အဲသူတို့တင်းစီကျွန်တော်ယူချပလိုက်တာအရာသိမလားဟိုခက်ခက်ချစ်ချစ်ခက်ချစ်ချစ်မမတွေကိုကျွန်တော်အဲ့လိုမျိုးသိမလားဘာလို့ဆိုကျွန်တော်လည်းမွေးနေ့ရက်နဲ့ဆက်ကူနေတလာပိုင်းကပြီးတာဆိုတော့ကျွန်တော်လည်းတနေရရောက်တဲ့ဆက်ကူတော့ရပြီကိုနဲ့ level dance ရစီမမတွေအကြောင်းရေးချပလိုက်ကျွန်တော်ပြီးရောသူတို့ဆုတ်ချီတာသူတို့အကြောင်းဟုတ်ကဲ့ပါဒီဆုံးဘေးကြီးလှမ်းပို့လိုက်တောင်းတောင်းအဲ့လိုသူကတင်းစ်ကိုစဉ်းစားတာများတယ်အကြောင်းရအောင်လေပြီးမှအဲ့ဒါကိုလိုက်ကြည့်တယ်အထူးဖြင့်သူများနဲ့မတူတဲ့ဟာမျိုးစဉ်းစားတာများတယ်ကျမဆိုတော့နှလုံးထဲနဲ့တော်တော်ကြီးတိုင်ပတ်ဆယ်ဆယ်ပါတယ်ရရောဒါခမ်းပတ်ဆောင်းလေးလည်းဖြစ်တယ်ဆိုတော့လေ February 14ရက်နေ့မှာရရောအမှတ်တရလည်းဖြစ်ချင်တယ်၃ရက်စလုံးကလည်းလုံးဝသချင်းနေမထွက်တာလည်းတော်တော်ကြာပြီဆိုတော့ဒါ music video လေးနဲ့လာလို့ရှင်လေဆောင်ကြည့်ပါဘလိုတွေသူတို့နှစ်ယောက်တရုတ်ဆောင်ထားလဲဆိုတာပေါ့နော်ဘယ်လိုရဲတာလဲချိန်နေတာတော့မောင်ဘေးကြီးကအစိုးရပြောပြီးတာတရုတ်မဆောင်တတ်ဘူးလို့ပြောပြီးတာဘာကြီးလွဲလာအောင်လည်းမသိဘူးတရုတ်ဆောင်တာတော့မဟုတ်အပြင်လောကမှာရှိတဲ့အတိုင်းနေတာဟုတ်ကူကိုယ့်ဟာကိုမူးတစ်ခုထွက်နေတာအဲ့တိုင်းမှနေလိုက်အဲ့တိုင်းမှပြောလိုက်ဒီကလည်းတရုတ်ဆောင်နေရပဲလေအကုန်ကြီးပါအကုန်လုံးတရုတ်ဆောင်တဲ့လူတွေကြီးပဲအကုန်လုံးမင်းသားအကုန်လုံးမင်းသမီးတွေကြီးပဲကင်မရာရောက်တဲ့လူတွေအပြင်ရောက်နေလို့နှစ်ခုပဲကွာ
ရှိပါတယ်မြူးစစ်ပြူရရင်တော့ပထမဆစပြောမယ်ဆိုလို့ရှိရင်ပထမဆုံးကျွန်တော်တို့တကင်းတုံးရောက်တန်လမ်းမှာကတားတီးပြီးရိုက်မယ်ဆိုတော့နေကြတော့ကတားငားလို့မရအောင်အဲ့ဒီကမပါလာဘူးလိုကေးရှင်းကရောက်နေပြီဘယ်မှာရိုက်လို့ရိုက်ရမလဲဆိုတော့အဲ့တမတွေ့တဲ့ကတားကောက်ဆွဲပြီးအင်းကြီးကောက်ဝဲအဲ့လိုကျွန်တော်ရင်တော့အဲ့မြူးစစ်ပြူတော့ဆရာမကြီးကျွန်တော်မန်လေးကလမ်းခေါ်ချက်ချင်းသူကအော်ရိုက်ကူးရရှိချက်ချင်းလာပါဆိုပြီးတော့အဲ့လိုအခုကတော့တခြားလေးပြင်ဆင်ပြီးတော့ရေတို့တခြားလေးရိုက်ထားတာပေါ့နော်အဲ့တော့ဆလေးရနေ့မှာထွက်လာတဲ့အခါကျရင်လည်းမပြေးပါအောင်လို့မြေအောင်လိုက်ရတာပေါ့ဘာဖြစ်လို့လဲဆိုတော့ဟိုလူငယ်တွေကပို့ပြီးတော့ကိုရီထက်ကို10လမ်းလောက်တာလေသူတို့ရိုက်ွက်တွေဗားရညာတွေပေါ့ဒါပေမဲ့ရွယ်တို့ကြတော့လည်းဘလို့ပုံစံလဲဆိုတော့ဟိုတချင်းလဲနားထောင်ရင်းနဲ့ဒါဟိုမျက်နှာကြီးလဲမြင်ရမယ်သိရမလားပြီးကြရင်ဒီတချင်းလေးကလည်းနားဆွဲလွယ်မယ်တချင်းလေးနော်ဒါအကုန်လုံးနောက်ထပ်နှစ်တင်မှာလဲဘလက်တိုင်းဒေးဆရာတဲ့အချိန်မှာလဲအမှတ်ရနေပါလို့ထင်ပါတယ်ဘလက်တိုင်းနေ့မှာ၆ခုလည်းမကြည့်ဘူးကျမကြည့်တယ်၆ခုလည်းမကြည့်ဘူးကျမကြည့်တယ်ဟုတ်တယ်လားကျမနားတော့သူ့လည်း main key လို့မမြင်ပါဘူးကျမကတော့အဲ့ကျွန်တော်ကတော့ပုံမှန်လင်းသမားဆိုပေါ်တင်ပြောတာကျမပြည့်တဲ့လူတွေနေအောင်တော့သူလည်းကျမပြည့်အခုဆိုလာပို့ပြီရေးပြီးပြီလားတီးပြီလားကျွန်တော်ပြန်လှုပ်ပေးတာကျွန်မပြည့်တဲ့တယ်ကျွန်တော်လည်းကျွန်မပြည့်တဲ့လူဆိုတော့အဲ့တို့ကအဲ့လိုမျိုးပြည့်ရ3ယောက်စုနေအဲ့တို့မင်းကလေးလိုမမြင်ဘူးကျွန်တော်တို့ကအဲ့ကြောင့်တခုခုသချင်းသွင်းတော့မယ်ဆိုရင်ဒုံတိုင်းဂုံတိုင်းလောက်တာများတယ်ပြီးတော့စီစဉ်နဲ့ပလန်ချရတာတွေပါမလုပ်ခဲ့ရဘူးပြောတော့မှာအများတန်းသိရမလားဟိုနည်းနည်းလေးအချိန်လေးဆွဲပြီးတော့မှသချင်းတစ်ပုဒ်ကိုဖြစ်လာတာမျိုးဆိုတဲ့အခါကျတော့ဒီတစ်ခါတော့အဲ့လိုတော့ဖြစ်မခံဘူးကွာငါတို့အမှတ်တရအနေနဲ့တော့ကောင်းကောင်းလေးလောက်ကြမယ်ဆိုပြီးတော့နောက်မကြအောင်တော့ဒီနေ့ကတော့ဖုန်းတွေအကောဘယ်လောက်လဲဆိုတော့သူ့ကိုလည်းဆက်တယ်ကိုလည်းဆက်တယ်။ဟောအမတ်တရနေတဲ့တစ်ခုထပ်ပြောအောင်ဆိုဒီနေ့ MPV ရိုက်တဲ့ဒီရိုက်တဲ့ music video ကတနေ့ကမှကျွန်တော်ကိုဖုန်းဆက်တယ်။သွင်းပြီးပြီတဲ့။နော်တီးတဲ့ရေးတာကျွန်တော်ကပြီးသွားအကုန်လုံးသူတို့လုပ်ပေးပြီးသွားပြီ။အဲ့တော့တနေ့ကမှသူတို့ကပလန်ဆဆွဲတာ။ချက်ချင်းဒီနေ့ကျတော့ဒီမှာရိုက်နေတယ်ဆိုတော့ဘလို့ဘလို့လောက်အောင်မအဲ့ကျတော့အဲ့သူတို့ဒီချက်မပြည့်တဲ့နေ့ရောက်ပဲကျွန်တော်ပြောတယ်။သူကလည်းချက်မပြည့်ဘူးလေဖုန်းပိတ်ထားတယ်လေ။ဖုန်းပိတ်တာမကျွန်တော်ဆက်လို့ကမရအောင်အဲ့အကြောင်းမလို့ပေါ့။ဟုတ်ကဲ့ပါ။ညင်တို့ကတော့အလွမ်းဆွေးပေါ့အဲ့လိုအဲ့လိုတွေကပုံများတယ်၃ယောက်သားဆိုလို့ရှိရင်အခုကတော့ဟိုအခြေတချင်းကြီးလည်းမဟုတ်ဘူးပေါ့နော်။ဒါလူကောင်မလေးတစ်ယောက်ပိုးပန်းတဲ့ဟာဆိုတော့နည်းနည်းလေးတော့ဟိုမျိုးစစ်ပုံစံကပြောင်းသွားတယ်လို့ထင်ပါတယ်ဟုတ်။ချစ်စရာကောင်းသွားတယ်ပေါ့။ဘယ်ပြောင်းကျွန်တော်တော့မပြောတော့ဘူးဗျာ။မနက်မှကောင်းချင်ဗာခေါ်နေသူခေါ်နေကြကိုသူခေါ်တယ်ဖြူဖြစ်တယ်ဆိုတော့ဗာဆိုတော့အမေအဲ့လိုလိုလိုအဲ့လိုအဲ့လိုပုံစံမျိုးလေးအဲ့လိုလိုပုံစံမျိုးလေးပေါ့ဖန်တီးပေးတာတော့ဗာကျွန်တော်ကျမရောဟဲ့အဲ့ဒါဘယ်သူဆိုမှာတော့မဟုတ်ဘူးရွယ်ဝင်ဆိုပေးရမယ်ဘေးကြီးပါရန်ပါဆိုလုပ်လေအဲ့တော့အဲ့ကျမစဖြစ်တာလေဘေးကြီးကအကျန်းသွန်းတာအဲ့ကျမဥစ္စာသားတွေကိုဘေးကြီးအတန်နဲ့ဆိုရတာကျမဆိုရဥစ္စာကျမကဘောလာနေတာနွဲရောဟာအဲ့လိုတွေလုပ်တာသူကခါကြောက်ရှင်အငယ်ချင်းနဲ့ပျော်ရွှင်မှုဒါတခုပဲဒီမှာကျွန်တော်တို့အာကတော့အဲ့ကျမကိုရှိတဲ့မြစ်တာသူကပြန်ဖြစ်မလားဆက်စရေးတွေတင့်မလား so bitch အပါဘောကဝတ်ချက်လေးကစချစ်တာဟာဒီကတော့ဟာရန်ရန်နဲ့ဘေးကြီးကဒီပါဟာကျွန်တော်တငယ်ချင်းကဒီဆိုပေးပါတယ်အဲ့ melody ပိုင်း featuring ဆိုပေးပါတယ်တီးတာကျွန်တော်ကိုယ်တိုင်ပဲတီးတာပါအဲ့ဒီချင်းလေးကအကောင်းဆုံးကျွန်တော်ကအဲ့လိုမျိုးကြမ်းမှာကျွန်တော်ချင်းမထွက်တဲ့ခါကျတော့ကျွန်တော်ရဲ့ fan တွေရောရရဲ့ fan ရောအရင် fan ရောအကုန်လုံးကမင်းနေတဲ့ခါကျတော့ကျွန်တော်တို့တုံးအောင်ပေါင်းပြီးမှဒီတန်အဲ့လိုမျိုးပြန်ထုတ်ပေးတာပါကျွန်တော်ရဲ့ပရိသတ်တွေကျွန်တော်တို့ကလေးစားတမှုနဲ့တော့လုတ်ပေးတဲ့ခါကျတော့ဒီချင်းလေးကိုအကောင်းဆုံးဖြစ်အောင်ဖန်တီးတာတော့ကျွန်တော်တို့အကောင်းဆုံးအပိပါလို့ကျွန်တော်တို့နောက်လည်းတငယ်ချင်းတွေပေါင်းပြီးချင်းအကောင်းဆုံးကျွန်တော်ထပ်ထုတ်ပေးပါမယ်လို့ဟုတ်ကဲ့ပါချင်းမားလေးမှာချစ်သူရှိတဲ့လူရောမရှိတဲ့လူရောရှာနေတဲ့လူရောမတူသေးတဲ့လူရောဒီချင်းလေးနားထောင်ပြီးတော့လူပေါင်းစုံနဲ့ခံစားလို့ရပါတယ်ဒီချင်းလေးကိုအားပေးပေးပါဘယ်လိုမလဲပြန်ဖေဖော်ဝါရီ14မှာထွက်မဲ့တချင်းလေးကဒါဒရိုက်တာရန်ကေရိုက်တာပေါ့နော်ရိုက်ချက်တွေကလည်းကောင်းမယ်လို့ထင်ပါတယ်ဘယ်လိုတွေသုံးဆောင်ထားလဲဆိုတာလည်းအဲဆောင်ပြီးတော့ကြည့်ရှုပေးကြပါဦးကျေးဇူးတင်ပါနောက်ဆုံးနေ့လည်းကျွန်တော်ထပ်ပြီးကျေးဇူးတင်ချင်တာကျွန်တော်အခုလိုမျိုးပြန်ပြီးတော့အမှုမြတ်လောကထဲပြန်ဝင်လာတာကျွန်တော်ကူညီပေးတဲ့အကောင်းဆုံးဖြစ်အောင်ကူညီပေးတဲ့ကျွန်တော်ဒီမီဒီယာကွင်းကျွန်တော်စပြီးပြန်ထွက်လာတာဒီမီဒီယာကွင်းကနေပြီးကျွန်တော်လူသိများလာတာအတွက်ကျွန်တော်ဒီပြမီဒီယာတွေမှာသမီးအကုန်လုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့တကယ်ပြောတာပါ။တော့ကျွန်တော်ကကိုကြီးပဲကျောင်းညီမလေးမြစုတို့လည်းကျွန်တော်ကျေးဇူးတင်ပါတယ်မီဒီယာကွင်းကိုကျေးဇူးတင်ပါ